မုံမြင့်နယ်မှာကိုဗစ်အသစ်ပြုလူနာ6ရောက်ထပ်မံတွေ့ရှိခဲ့တယ်လို့မုံမြင့်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနကအော်တိုဘလ26ရက်နေ့ညပိုင်းမှာသတင်းထုတ်ပြန်ပါတယ်။ရောဂါပိုးတွေ့ရှိမှုအရမုလုံမြို့နယ်မှာ2ရောက်ရေးမြို့နယ်နဲ့ပေါင်မြို့နယ်မှာ1ရောက်စီကျန်2ရောက်ကတော့ကုန်တင်ကားမောင်းသူနဲ့ရင်နောက်လိုက်ဖြစ်တယ်လို့သိရပါတယ်။ရောဂါပိုးတွေ့ရှိတဲ့သူ6ရောက်မှာ4ရောက်ဟာကြိုက်သူမြို့နယ်စစ်တောင်းတရားမှာရှိနေတဲ့ကိုဗစ်ရောဂါပိုးစစ်ဆေးရေးဂိတ်ရောဂါပိုးရှိမရှိစစ်ဆေးရမှာရောဂါပိုးတွေ့ရှိခဲ့တာဖြစ်ပါတယ်။ကျန်အတူပြုလူနာ2ယောက်ကတော့မုဒုံမြို့နယ်ပြည်သူ့ဆေးရုံကစောင့်ကြည့်လူနာတွေဖြစ်ပါတယ်။ရောဂါပိုးတွေ့ရှိခဲ့တဲ့ကိုဗစ်လူနာတွေကိုမော်လမြိုင်ပြည်သူ့ဆေးရုံကိုပြောင်းရွှေ့ကူတာပေးထားပြီးဖြစ်ပါတယ်။မုံမြင့်နယ်မှာတော့အော်တိုဘာလ28ရက်နေ့မနက်ပိုင်းအထိကိုဗစ် -19 အတူပြုလူနာ642ယောက်အထိရှိလာခဲ့ပါတယ်။ကိုဗစ်အတူပြုလူနာ642ယောက်မှာတော့လူနာ400နီးပါးကဆေးရုံကဆင်းဝင်ရရှိသွားပြီးဖြစ်ပါတယ်ခင်ဗျာ။